Chessy Academy Louis Puema, Chiswan Piani, Wana Lanshan Yet, Chiswango, Disappi Jamari. Soba Louis Wego, Tainanga Martin Panibi, Lumegazatama Amya Apia, Chiswan Laya, Asanta Cantabai. Wana Lanshan Pawine, Jusa She, Jusa Go Louis Pueha, Before I land a set Yama, Satin Chiswan Santa Kevai. Wana Lanshan Yet, Pramani Louis Puema, Chiswango, Disappi Layabai. ဝေကစားချိန်35မိနစ်မှာဝနလိုင်ရှင်ရဲ့ပေပေါ်မူကနေအသင်းဖော်ရဲ့ကန်ချက်ပြန်ထွက်လာတဲ့ဘောလုံးကိုဝနလိုင်ရှင်ကအနီးကပ်ပိတ်သွင်းကသွင်းကိုတကိုသွင်းယူနိုင်ခဲ့ပါသည်အဆိုပါပထမနေ့ပွဲစဉ်မှာဝနလိုင်ရှင်ဟာဂိုးသွင်းယူနိုင်ခဲ့ပေမယ့်ဘောလုံးထိချက်နည်းနေခဲ့ရာကြောင့်အကောင်းဆုံးခြေစွမ်းမပြတာနိုင်ခဲ့ပြီး၅ရောက်ရွေးချယ်ခံတဲ့ကစားသမားရှစ်ဆယ်ရှစ်ဦးမှာကစားသမ
select song gian a damp you kia dong. Gotin a quick car, the gong yet his uncle select song gian song pia kay bai. Judiani puesema, when not like shen ye eating go, shen I win hali, the gong yet kazatama a dread, shen ji book for mo yala see ye. We need a tick you decide kuni bia gulet to ya bai. Judiani puesema, when not like shen ha, John and best set to go with sin be, chi swan pia kazata kay bai. Thank you.
အဆိုပါခြေစံပွဲမှာရှုံးနိမ့်သွားခဲ့ပေမဲ့ခြေစွမ်းပြခဲ့တဲ့ဝနလိုင်ရှင်ကိုစကော့တင်အဖွဲ့ကရွေးချယ်တဲ့အကောင်းဆုံးကစားသမားဆက်တအူးစီးရင်ထဲမှာပါဝင်သွားခဲ့ပြီးတွေ့ရအဖွဲ့လို့အမည်ပေးထားတဲ့ဥရောပနဲ့အာဖရိကမှာရွေးချယ်လာတဲ့ကစားသမားတွေနဲ့စုဖွဲ့ထားတဲ့အတင်းနဲ့ဆက်လက်ရှင်ပြိုင်ခွင့်ရရှိခဲ့ပါသည်။ အဆိုပါပွဲစဉ်ဟာ25မိနစ်သားကစားခဲ့ပေမဲ့ခြေစွမ်းပြနိုင်ခဲ့တဲ့ဝနလိုင်ရှင်ကတော့နောက်ဆုံးစကားတင်ကစားသမားစီရင်ထိန်ထပ်မံရွေးချယ်ခံလိုက်ရပါသည်။အကောင်းဆုံးစကားတင်စီရင်မှာရွေးချယ်ခံရတဲ့ဝနလိုင်ရှင်ဟာမနေ့ကဖေဖော်ဝါရီလ23ရက်နေ့အဆိုပါစကော့တင်အီဗန်ရဲ့နောက်ဆုံးနေ့မှာတွင်ကိုတကိုအပြင်ဂိုးဖန်တီမှုတစ်ချိန်မှပြုတ်လုပ်သွားခဲ့ပါသည်။ ဝေကစားချိန်17မိနစ်မှာထရိနင်ပြီးဂျွန်နမ်ခွနစ်ဝစ်စင်ထားတဲ့ကစားသမားကတကူရောခြေစွမ်းဖြင့်ခြေပကိုပြန်လည်သွင်းယူလိုက်ပါသည်။ဝေကစားချိန်17မိနစ်မှာလည်းအဆိုပါကစားသမားကပဲဝနလိုင်ရှင်တို့အသင်းအတွက်ဦးဆောင်ကိုထပ်မံသွင်းယူလိုက်ပါသည်။ဝေကစားချိန်16မိနစ်မှာထရိယာအသင်းဒုတိယခြေပကိုပြန်လည်ရရှိခဲ့ပါသည်။ ဝေကစားချိန်24မိနစ်မှာအသင်းဖော်ရဲ့ပြန့်တင်ပေးပုံးမှုကိုဝနလိုင်ရှင်ကအကောင်းဆုံးကောင်းတိုက်အဆုံးသက်ကစတုတ္တဥဆောင်ကိုထပ်မံသွင်းယူလိုက်ပါသည်။ခြေစွမ်းပြကစားသွားခဲ့တဲ့ဝနလိုင်ရှင်ကိုပွဲစဉ်အပြီးမှာတော့ပြန်ပွဲရေး Official Media အဖွဲ့ကဝနစီအပြေးရောက်လာပြီးအင်တာဗျူးခံခဲ့ရတဲ့အသည့်ဖြစ်ခဲ့ပါသည်။ဝနလိုင်ရှင်ဟာအဆိုပါချက်စီ Academy ပါဝင်တဲ့ Scotting အဖွဲ့ကရွေးချယ်ခေါ်ယူမဲ့ကစားသမားစီးရင်မှာပါဝင်လာမလားဆိုတာကတော့
ကျေးဇူးတင်ပါတယ်ရှင်။